CFM နဲ့ခင်တရားထုတ်လွှင့်မှုအစီအစဉ် 87.9 Manly FM Radio Manly FM နဲ့ခင်တရားထုတ်လွှင့်မှုအစီအစဉ်နေကြတဲ့မင်းသားကျော်ကိုဟင်းဝင်းရံကလည်း Manly FM ကိုရောက်ရှိနေပါပြီ။စတဲ့ရောင် Manly FM ရဲ့ Facebook page လေးမှာလည်း Facebook Live လေးထုတ်လင်းတင်ဆက်ပေးထားပါရယ်။ဒါအခုရဲ့ပရိသတ်တွေမျက်နှာလေးကြည့်ပြောပါတော့။ Interview လေးကိုနားဆင်နိုင်ပါရယ်။အခုရေမင်္ဂလာပါရှင့်။ဟုတ်ကဲ့မင်္ဂလာပါ။ဟုတ်ကဲ့ပါအကို။အဲ့တော့တချင်းလေးလေးလိုက်ညီနေရယ်ဆို Baby Video များတတိယသွားတာလေ။အဲ့လိုတော့မဟုတ်ပါဘူးဘာပဲဟုတ်ကဲ့ပါရှင်အဲ့တော့ကိုကြီးစနေရတို့ဒါဒီတစ်ခေါက်ကတော့ကိုဟင်းဝင်းရံစနေရမန်လီ FM ကိုလာဒုတိယအကြိမ်မြောက်ပေါ့နော်ကိုပထမလည်းအင်တာဗျူးလေးလာဖြေဖို့တယ်ဟိုအရင်အဆောင်အဟောင်းနေတော့နော်ကိုအဲ့တော့ကိုကဒီရက်ပိုင်းမှာဝိညာဉ်စိမ့်အတွက်အလုပ်တွေရှုပ်နေတဲ့ကြားရဲကအင်တာဗျူးလေးကိုလက်ခံပေးရတကယ်ကျေးဇူးတင်ပါတယ်နော်ကိုဟုတ်ကဲ့ဟုတ်ရပါတယ်ဟုတ်ကဲ့ပါရှင်အဲ့တော့အကိုကြီးဒီရပိုင်းပေါ့နော်အလုရှုပ်နေတဲ့ဝိညာဉ်စိမ်းနဲ့ပတ်သက်တဲ့အကြောင်းလေးပဲမေးချင်တယ်ဒီကားကကြတော့လေလက်တော်ပရိသတ်တွေတော်တော်လေးလည်းကြိုက်နေကြတယ်ပြီးတော့ဒုတိယမြောက်အပတ်နေနဲ့လည်းရုံတင်ပြသနေရပေါ့နော်ဒီထဲမှာဒါအနုပညာကိုယူသွတ်တဲ့အသားအငယ်ဟုတ်အနေနဲ့တည်ဆောက်ထားတယ်အဲ့တော့အကိုဒီစကားလေးမှာပေါင်ရင်တည်ဆောက်ဖြစ်တဲ့အကြောင်းလေးတွေရပြီးတော့လက်ရှိပရိသတ်ကြည့်ပြီးတဲ့ပရိသတ်တွေရအကိုဒါဝေဖန်မှုလေးတွေပြောပြပေးပါလားရှင်အဲ့ဒီကမှာကျွန်တော်ကပါဝင်ပြီးတော့တည်ဆောင်ဖြစ်တာကတော့အဓိကတော့ဇက်လန်ပိုင်းပေါ့နော်ဇက်လန်ပိုင်းကိုကျွန်တော်သဘောကျလို့ပါပြီးတော့နောက်တစ်ခုကကျတော့ရိုက်တာကိုလည်းယုံကြည်ပါတယ်ပြီးနောက်တစ်ချက်ကကျတော့ကိုရွှေမန်းနဲ့လေအဲ့ဒီဟိုပေါ့မီဒီယာ7ရဲ့ဟိုထုတ်လုပ်သူပေါ့နော်ထုတ်လုပ်သူကိုရွှေမန်းနဲ့ကလည်းဟိုရင်းနှီးနေရလဲပါပါတယ်အဲ့ဒါကြောင့်ဒီကားလေးကိုကျွန်တော်ရိုက်ဖို့တော့လက်ခံဖြစ်တာပါဟုတ်ကဲ့ပါအကိုအဲ့တော့အကိုတရုတ်ဆောင်ခဲ့တဲ့ဇာတ်ကားလေးအများကြီးပဲဟာတာဒရမာပြီးတော့အစုံပေါ့နော်အခုကကြောက်တာတရေကားလို့လည်းပြောရမလားပြီးတော့ message လေးလည်းကောင်းတယ်ဟိုကမ္ဘာလောကကြီးလောကကြီးထဲမှာပေါ့နော်အရေးကြီးဆုံးကဒါမိဘအမွေလည်းမဟုတ်ဘူးငွေလည်းမဟုတ်ဘူးမိသားစုနှလုံးသားစိတ်ဓာတ်ဆိုပြီးတော့လေအဲ့ဒီလို message လေးလည်းတွေ့ရတယ်ဆိုတော့အကိုဒီဇာတ်ကားလေးကိုရိုက်ကုန်မှုအပေါ်အကိုရဲ့ဂျင်းနဲ့ဗီတီဇာတ်ကားလေးလည်းသိကြပါရဲ့ရှင့်အဲဒီကားလေးရိုက်ရတာဟိုပြောပါတယ်ဝမ်းသာပါတယ်ဟိုဇက်လန်ပုံစံကလည်းဟုတ်တရေကားတည်တဲ့ရင်မဟုတ်ဘူးဟုတ်ကဲ့ဟိုမိသားစုပေါ့နော်မိသားစုဟိုဇက်လန်မျိုးလေးလည်းဖြစ်တယ်ဆိုတဲ့အခါကျတော့ပရိသတ်တွေကြည့်တဲ့အခါမှာဟိုယတလေးတွေကဟိုနည်းနည်းမျိုးစုံရတဲ့သဘောမျိုးတော့ရှိပါတယ်ဟိုကျွန်တော်ဆိုလို့ရှိရင်လေအဲ့ဒီကားထဲမှာဆိုရင်ဟိုစိုးတယ်စိုးတော့စိုးတယ်ဒါပေမဲ့တရေတော့ကြောက်တတ်တယ်ပေါ့နော်ဟိုကြောက်တဲ့ကာရိုက်တာလေးလည်းလောက်ထားတယ်နော်ကိုဟုတ်အဲ့လို character ဆိုတော့ဘယ်လိုပြောရမလဲဟိုဟာတာပုံစံလေးလည်းတွေ့ရတယ်ပေါ့ဗျာဟာတာပုံစံလေးလည်းပါတယ်ပြီးတော့ drama ပုံစံလေးလည်းပါတဲ့အခါကျတော့ပရိသတ်တွေတော့ဒီကားလေးကိုဟိုသဘောကျကြလိမ့်မယ်လို့လည်းထင်ပါတယ်။ကားလေးမှာပါဝင်ပြီးတော့ဟိုတေးဥဆောင်ခွင့်ရတဲ့အတွက်လည်းကျွန်တော်နေနဲ့ဝမ်းသာမိပါတယ်။အဲ့တော့အကိုစန်းတင်ရောင်လေးဒီ special effect makeup တွေပြင်ထားတယ်ကြောက်စရာကြီးလေးတည်လား။ပြီးတော့အကိုတို့ရုပ်ရှင်ရုံတွေမှာလည်းတကယ်ဝိညာဉ်ကြီးကိုလေးတယောက်လမ်းလျှောက်ပြီးဒီ promotion လုပ်တာကြီးလည်းတွေ့ရတယ်ဆိုတော့အကိုကိုယ်တိုင်ရောတည်ရကြပါလား။အဲအမှန်တိုင်းပြောရင်တော့ကျွန်တော်သိမကြောက်တော့ဘူး။ဟုတ်တယ်တိမကြောက်တယ်တိမကြောက်တော့အဲ့တော့ဒီကားရိုက်တော့အမှတ်တရကြီးဘာကြီးကြုံခဲ့သေးလဲဒါဥကျော်သူဆိုလို့ရှင်လေကြောက်စရာကြီးတွေတည်လားကြည်ရလေအဲ့တော့ဟိုပြီးတော့အကိုတို့ဒီအဲမဆုမဲ့သူစားပေါ့နော်ပြီးလို့ရှင်တခြားသောဒါတငယ်ချင်းတွေအကိုရဲ့စီနီယာကြီးလည်းပါတယ်ကိုမင်းမော်ကောတော့နော်ပြီးတော့တငယ်ချင်းဖြစ်တဲ့ကိုမြင့်မြတ်တို့လည်းပါတယ်ဆိုတော့သူတို့နဲ့ရောဒါနောက်ွယ်ရ behind the scene လေးပေါ့ဘာကြီးများအမှတ်တရရှိတယ်ရှင်အမှတ်တရတော့ပျော်စရာအမှတ်တရတွေပါပဲပျော်စရာအမှတ်တရတွေပဲရှိပါတယ်အဲ့ဒီကရိုက်နေတဲ့အချိန်ဆိုရင်ရှူတင်ရှိတဲ့အချိန်ဆိုရင်တော့ရိုက်ကြတယ်ပေါ့ဟုတ်ကဲ့ရှူတင်နားပြီးရှူတင်နားလိုက်ပြီးဆိုလို့ရှိရင်အာအနောက်မှာကျွန်တော်အုပ်စုလက်ကြီးအစားကြတောက်ကြပြောကြပါကြဆိုတော့အဲ့ကလေးရရတကယ်အမှတ်တရနဲ့ပြောဖို့အရန်ကောင်းပါလေအားလုံးစီစီလုံးလုံးနဲ့ကိုအရန်ပြောဖို့ကောင်းတယ်ဒါပေမဲ့ရှူတင်ရိုက်နေရင်းနဲ့ဟိုရိုက်ခွေအမှတ်တရဆိုလို့ရှိရင်တော့ဟိုအဖေဦးရအောင်နဲ့ဟုတ်ကဲ့ကျွန်တော်တို့သားလေးရောစုံနေဆင်းပါတော့အဖေဦးရအောင်ကဟိုဘလိုပြောရမလဲတရေဘွားနဲ့ကျွန်တော်တားလေးရောနဲ့စုံနေဆင်းမှာဆိုလို့ရှင်သူတို့ကအဲ့ဆင်းကိုရိုက်ပြီဆိုလို့ရှင်လေပြင်းတအားတိုက်လေပြင်းတအားတိုက်တယ်ဒေတာရတဲ့ခါကျတော့ရိုက်လို့မရတော့ရိုက်လို့မရတော့ရှူတင်ကိုခဏပြန်ထားပြန်ထားတဲ့အချိန်မှာအဲ့လေတိုက်တာကပြန်ရက်သွားတယ်အ
အပြန်ရိုက်ဖို့တော့ပြန်တဲတဲ့အခါကျလို့ရှိရင်ပြန်ပြီးထပ်တိုက်ပြန်အဲ့လိုမျိုးကကျွန်တော်ထပ်ထင်းသုံးလေးခေါက်လောက်ဖြစ်တယ်ဗျာဒါမှမဟုတ်ရလေတိုက်တယ်ဆိုတော့ကလေကလုံးဝကိုဟိုအချိန်နဲ့ကိုလေပြင်းသဘောမျိုးတိုက်တာဆိုတော့လေအဲ့တော့အဲ့ဒါလေးကမှတ်မှတ်ရပဲရိုက်ပြီးဆိုလို့သရိုက်တိတင်းတနေပါရေထသွားသေးလားဟာအဲ့လိုဆိုမထအောင်ဒါတော့မှတ်မှတ်ရပဲပေါ့နော်အဲ့ဒါကျွန်တော်တို့ရှူတင်ရိုက်နေရင်ねဒါတိုက်ဆိုင်တာပဲလားဘယ်လိုသဘောလဲတော့မသိဘူးပေါ့နော်ဟုတ်ဟုတ်ကဲ့ပါအကိုအဲ့တော့ဒီမှာဆိုလို့ရှိရင်မိသားစုအခက်ခဲကြုံလာတဲ့အချိန်မှာအကိုကကြောက်တတ်တဲ့သားငယ်ဆုံးလေးရနေပြီးတော့ဘလို့မျိုးများဒါမိသားစုအတွက်ပေါ့နော်အဲစိတ်တွေကူပြောင်းသွားဖို့အတွက်ပြင်ဆင်ခဲ့ရလဲအကိုရဲ့စိတ်နေစိတ်ထားပိုင်းပြင်ဆင်မှုလေးတွေလည်းသိကျင်တယ်အကိုအဲအဓိကတော့ဟိုဒီကောင်မရိုက်ခင်တဲ့ဇလံပိုင်းကိုကျွန်တော်တို့ဖတ်စညွန်းနေတိစညွန်းနေတိစလေးဖတ်ဖြစ်တယ်ပေါ့ဖတ်တဲ့အခါကျတော့လေဟိုဖတ်တဲ့ဒါပေါ်ပါပြီးသားပဲလေဟိုဒီညံမှာတော့ဘလို့လောက်အောင်ပါပြီးသားဖြစ်တဲ့အတွက်ကြောင့်အမရိုက်ခင်တဲ့ရအောင်ဒီစင်းလေးမှာတော့ဘယ်လိုလေးလုံမယ်ဆိုတော့စိတ်ကူတော့ရှိတယ်ဒါပေမဲ့အောင်စင်းမော်ရောက်တဲ့အခါကျတော့လေဟိုဒရိုက်တာနဲ့ညှိနှိုင်းပြီးတော့မှာပြီးတော့ပါဝင်ကြတဲ့ဒီတိရုပ်ဆောင်တွေအကုန်လုံးနဲ့ညှိနှိုင်းပြီးတော့မှာဟိုတိရုပ်ဆောင်ရတဲ့အခါကျတော့လေဟိုတားကြီးထွေထွေအခက်ခဲတော့မရှိပါဘူးဗျဟုတ်ကဲ့ပါအဲ့တော့အကိုရင်ရဲ့အကိုကိုရိုင်းကလည်းမိသားစုကိုချစ်တဲ့သူတယောက်လို့သိရရဲ့ပေါ့နော်အဲ့တော့ဒီကားထဲမှာဆိုလို့ရှိရင်လည်းဒါမိသားစုနဲ့ပတ်သက်တဲ့ feeling လေးကွာဟိုတစုံတစ်ခုများရခဲ့လားကိုယ့်ရဲ့မိသားစုကိုကိုဘယ်လောက်ထိတန်ဖိုးထားရဲဆိုတာလေးလည်းပြောပြပေးပါနော်အမ်မိသားစုကိုတော့တန်ဖိုးထားတယ်ဟိုတို့ပြောရမလဲဟိုမိသားစုကိုလည်းချစ်တယ်ပေါ့နော်ဆိုတော့ဒီကားလေးရိုက်တဲ့အခါမှာလည်းဘယ်လိုပြောရမလဲအဲဟိုမိသားစုတန်ရုံးစဉ်ပုံစံမျိုးလေးလည်းပါတယ်ပြီးတော့ဒီကားထဲမှာလည်းဟိုအဖေရောအမေရောကတားလေးရောက်ဆိုတော့အရန်ချစ်တယ်ဆိုတော့အခါကျတော့ဟိုဒီကားလေးရိုက်ရတဲ့အခါမှာလည်းဟိုတအားကြီးဘယ်လိုပြောရမလဲအခက်ခဲနေနေဟိုကြုံခဲ့ရမျိုးမရှိဘူးပေါ့နော်အဲ့တော့ဟိုအပြင်မှာလည်းဟိုမိသားစုကိုကျွန်တော်တန်ဖိုးထားပါတယ်ချစ်ပါတယ်ဟုတ်ဟုတ်ကဲ့ပါအပြင်မှာလည်းအကိုမိသားစုကဟိုမောင်နှမ၄ယောက်လားဟုတ်ပါတယ်ဟုတ်နော်အကိုဟုတ်အဲ့မှာကြတော့အကိုရဲ့မိသားစုနဲ့ဟိုဘလိုမျိုးတန်မိုးထားပြီးဆက်ဆံပြည့်လဲအမြင်နဲ့အလှူဒါနပြုနေတဲ့ပုံလေးတော့တွေ့ရရယ်နော်အကိုဒီကြောင်လေးလည်းပြောပြပေးပါလားရှင့်အဲအလှူကတော့ဟိုအလှူလို့ဖြစ်တယ်ဆိုတော့အဓိကတော့ဘလိုပြောရမလဲဟိုတေဝါလို့ရှိပါတော့တေဝါရင်ကိုနောက်ပါမှာဆိုတော့ဒါတွေပဲရှိတယ်လေအဲ့အတွက်ကြောင့်ဟိုဒါကုသိုလ်ကောင်းမှုပဲပြောရမှာဆိုတော့ဟိုကိုနောက်ပါမှာကကိုလှုပ်ခဲ့တဲ့ကုသိုလ်ကိုလှုပ်ခဲ့တဲ့အကုသိုလ်ဒါတွေပဲပါမှာဖြစ်တဲ့အတွက်ကြောင့်အတက်နိုင်ဆုံးဟိုဟိုတက်နိုင်တဲ့လောက်လေးပေါ့နော်ဟုတ်ကဲ့ရှင်ကျွန်တော်တို့မိသားစုတက်နိုင်တဲ့လောက်လေးကိုအလူအတန်းလှုပ်ဖြစ်တယ်ဆိုတဲ့သဘောပါပဲဟုတ်ဟုတ်ကဲ့ပါအဲ့တော့ကိုရဲ့အနုပညာတက်တဲ့တစ်ချောက်ပေါ့နော်ဒီဝိညာဉ်စိမ့်လို့ဇာကားမျိုးကရောဒါပထမဆုံးအချိန်ပဲလားအကိုတရေကားအနေနဲ့ရိုက်ကူးတဲ့တခြားဇာကားတွေရောရှိလားဒီတွေ့ကြုံရတဲ့အတွေ့အကြုံလေးလည်းမျှဝေပြပါဦးရှင်တရေကားအနေနဲ့ကတော့ကျွန်တော်အရှိမာတော့ဟိုရက်ခဲပူတာလည်းရှိပါတယ်။ဒါပေမဲ့ဝိညာဉ်စိမ်းကတော့ကျွန်တော်အရှိမရက်ခဲပူတဲ့ဇလံမျိုးနဲ့တော့မတူဘူးပေါ့နော်။ဆိုတော့ဟိုပါဝင်တဲ့အတ္တကြီးကလည်းအများကြီးပါဝင်တယ်ပြီးတော့ဇလံကလည်းတေးကတည်တံမဟုတ်ဘူးဒီမိသားစုဒရမာပုံစံမျိုးလည်းဟိုဖြစ်တဲ့အတွက်ကြောင့်ဟိုဒီကားလေးကတော့ခုနကျွန်တော်ပြောသလိုပါပဲပြိတ္တတွေကြီးတဲ့အခါမှာဟိုရသလေးတော့အစုံရမယ်လို့တော့တင်ပါတယ်ဗျဟုတ်ဟုတ်ကဲ့ပါအဲ့တော့အခုကြီးအခုလက်ရှိရောအခုလုံးမှန်းထားသလို feedback တွေရောပြိတ္တရှိရပြန်ကြားရပြီလားအမ်ပြစ်တဲ့ကတော့ပြန်ကြတာတော့ဟိုသဘောကျကြတယ်ပေါ့နော်အဲ့လိုမျိုးတော့ဟိုပြန်ကြပါတယ်ဟိုဒီကားလေးကြည့်ရတဲ့အခါမှာတချို့ကြတော့လေဒါတော့ဟိုရှုတော့မျိုးစုံကကြည့်ကြတာပေါ့တချို့ကြတော့လေဒီ make up effect လေးတွေမိုက်တယ်တချို့ကြတော့ဇလံလေးတွေကဇလံပုံစံကမဆိုးဘူးပေါ့တချို့ကြတော့လေဟို drama ပုံစံမျိုးလေးပါတယ်ဟိုမိသားစုမှာဟိုရှိတဲ့ရှိထိုက်တဲ့စိတ်တက်မျိုးလေးတွေလည်းဒါပညာပေးနေနဲ့ပါတဲ့အခါကျတော့ပြစ်တဲ့ကဒါရှုတော့မျိုးစုံပေါ့ဟိုသူတို့ဟိုတုံးသက်ချင်းနဲ့ရှူတော့နေပြီးတော့တုံးသက်တဲ့သဘောမျိုးကိုပြန်ကြရပါတယ်ဟုတ်ကဲ့ပါအကိုအဲ့တော့ဟိုဒီစကားကိုလည်းဒါနေတွေသွားပြီးတော့အကို promotion လုပ်တာလေးလည်းတွေ့နေရတယ်ဆိုတော့နေအဆောင်ရောက်ပြီးပြီလားအကိုအဲကျွန်တော်တို့လက်မှတ်ထိုးပြတာကတော့ရန်ကုန်မှာဟုတ်ကဲ့ရှင့်ရန်ကုန်နယ်ဝရီမှာလက်မှတ်ထိုးပြတယ်ပြီးတော့ကျွန်တော်မန္တလေးမန္တလေးသွားတယ်မန္တလေးပြီးတော့အဲမန္တလေးတိုင်းပဲပေါ့မန္တလေးတိုင်းပဲသွားပြီးတော့လက်မှတ်ထိုးပြပါတယ်ဟုတ်ဟုတ်ကဲ့ပါဒါကတော့ဝိညာဉ်စိမ့်နဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုဇနီးယောပထမဆုံးအနေနဲ့အခုလက်ရှိလည်းယုံတင်ပြသနေရဒုတိယတစ်ပတ်ဆိုတော့နောက်ထပ်ဟိုတတိယဘက်စတုဒ္ဒဘက်တွေလည်းယုံတင်နိုင်ပါစေပြီးတော့အခုရဲ့ဝိညာဉ်စိမ့်ပေါ်ခံယူမှုလေးပေါ့နော်အဲပြီးတော့ဒီကားနဲ့ပတ်သက်ပြီးတော့ပြည်သက်ကိုပြောချင်တဲ့အကြောင်းလေးများရှိသေးလားရှင့်အဲအဲ့ဒီကရရတဲ့အခါမှာတော့ဟိုအမှတ်တရတော့ပြောစရာအမှတ်တရတွေပဲရှိပါတယ်အော်ပြည့်စက်ကိုကျွန်တော်ဟိုထပ်ပြီးတော့ပြောချင်တာကတော့ဒီကားမှာဒရိုက်တာအစဆက်ဖွဲ့အစုံပေါ့နော်အားလုံးကျွန်တော်တို့ဒီချာလေးကိုစူးစမ်းထားကြပါတယ်အော်ဒီကားလေးကိုကြည့်ရှုအားပေးပြီးတော့ဝေဖန်ပေးကြပါဦးလို့လည်း
ကျွန်တော်ပြောချင်ပါတယ်ပြီးတော့ကျွန်တော်တို့ရန်ကုန်မှာလဲပြည်သက်နဲ့ဟိုခုနပြောသလိုပေါ့နော်အမှတ်တရကျွန်တော်တို့တွေ့ဆုံတဲ့သဘောမျိုးတွေလုပ်ခဲ့တယ်မန္တလေးဘက်မှာလည်းလုပ်ခဲ့တယ်ဆိုတဲ့အခါကျတော့အဲ့ဒီမှာလည်းပြည်သက်တွေအများကြီးနဲ့ဝိညာဉ်ဆိုင်အဖွဲ့သားတွေဟိုတွေ့ရတဲ့အတွက်တွေ့ပွင့်ရတဲ့အတွက်လေကျွန်တော်အနေနဲ့တကယ်ကိုအမှတ်တရဖြစ်မိပါတယ် one line one တာပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါဒါကတော့ဝိညာဉ်ဆိုင်နဲ့ပတ်သက်တဲ့လက်တလုံးယုံတင်ပြသနေတဲ့ရွှေရှင်စကားအကြောင်းပေါ့နော်နောက်ထပ်တစ်ပိုင်းအနေထားလို့ရှင်လဲဇနီးကထပ်ပြီးတော့မင်းမြန်ချင်တာလေးရှိပါတယ်အကိုအခုတော့ဟိုဒီထဲကဇဝင်တီစင်လေးနဲ့ရှင်းဆက်ချင်တယ်နော်အကိုခဏလေးနားပြစီနော်ဟုတ်ကဲ့ပါဗျာ program မှာကျွန်တော်ဇီရိုနှစ်ယောက်ကိုဘယ်လိုပြင်းမလဲသူတို့နှစ်ယောက်နဲ့တူကျွန်တော်တို့သုံးယောက်ဘယ်လိုမျိုးပြိုင်ဆိုင်မလဲဆိုတော့မိတ်ဆွေတို့စောင့်ကြည့်တယ်နော်ကဲဟုတ်ပါပြီ MDYFR ကဘယ်သူဖြစ်လာမလဲဆိုတော့စိတ်ဝင်စားဖို့ကောင်းနေပြီနော်ဒီတစ်ပတ်မှာပထမရရှိတဲ့သူကတော့ငါးမဲ့ရရှိမှာဖြစ်ပြီးတော့ဒုတိယရရှိတဲ့သူကတော့သုံးမှာပါရရှိတဲ့သူကတော့အမှတ်တမန်ပါမရဟုတ်ပါဘူးအဲဇီရိုနောက်ဆုံးမှာအမှတ်အများဆုံးရရှိတဲ့သူကတော့ MDYFR ဖြစ်လာမှာပဲဖြစ်ပါတယ်အဲ့တော့ဒီပြိုင်ပွဲလေးကိုပြည်သက်တွေလုံးလုံးစောင့်ကြည့်ဖို့တဲ့နော်လုံးဝစိတ်ဝင်စားစရာကြံသေးတယ်နောက်တစ်ချက်ကကြတော့ဒီပြိုင်ပွဲမှာရှုံးတဲ့သူစောစောကပြောတယ်ဇီရိုမကွဲတဲ့သူဘဲဥမကွဲတဲ့သူမိတ်ဆွေတို့ပေးတဲ့ comment အတိုင်း like လုပ်ရမှာ like လုပ်ရမှာကဲပါကျွန်တော်တို့ကနိုင်တဲ့သူအပြည်သက်တွေ comment ရေးပြီးတော့ပေါ့နော်ဒါလုတ်ပြခိုင်းတဲ့ဟာလေးတွေကိုမဲနိုင်ရွေးချယ်ပြီးတော့ပြစ်ဒဏ်နေတဲ့ရှုံးတဲ့သူကလုတ်ပေးရမှာပဲဖြစ်ပါတယ်တို့လုံးနိုင်တဲ့ဟာလေးရေးနော်ဒီဇီရိုပေးအောင်မှာဒါပြည်သက်တွေနဲ့ comment လေးတွေကိုတော့ဝင်ရောက်ရေးသားနိုင်မှာပဲဖြစ်ပါတယ်နော်ဟုတ်ပါတယ်ဗျာဒီ program လေးကိုတော့အပတ်စဉ်စနေနေ့ည9:00ရိုက်မှာ Manly FN ရဲ့ page မှာတင်ပေးတော့မှာဖြစ်တဲ့အတွက်ကြောင့်မလို့ Manly FN ကိုကြည့်ရှုကြတဲ့အမားကပြည်သက်တွေအားလုံးမိတ်ဆွေတွေအားလုံးမဲအားလုံးမဲနောက်ပတ်မှာဆက်ဆက်ဆောင်ကြပါဒီတိုင်းမှာစောင့်မျှော်အားပေးဖို့အတွက်ဖိတ်ခေါ်ပါတယ် Everyone Ever ဆက်လက်တင်လို့နေပါရဲ့ရှင်။ Manly FM 10 နှစ်။ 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 Manly FM 10 နှစ်ပြည်မာဒီနောက်နှစ်ပေါင်းများစွာအထိပရိသတ်တွေနဲ့အတူတူရှိနေမှာပါရှင်။Manly FM ဘောနော် Manly FM ဒီတိုင်းကိုအကျိုးပြုနေတယ် Manly FM Manly FM အခု Manly FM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  ကျွန်တော်ဇီရိုနှစ်ယောက်ကိုဘယ်လိုပြင်းမလဲ
သူတို့နှစ်ယောက်နဲ့အတူကျွန်တော်တို့တော့ဘယ်လိုမျိုးပြိုင်ဆိုင်မလဲဆိုတော့မိတ်ဆွေတို့စောင့်ကြည့်တယ်နော်ကဲဟုတ်ပါပြီ MDYFR ကဘယ်သူဖြစ်လာမလဲဆိုတာတော့စိတ်ဝင်စားဖို့ကောင်းနေပြီနော်ဒီတစ်ပတ်မှာပထမရရှိတဲ့သူကတော့ငားမဲရရှိမှာဖြစ်ပြီးတော့ဒုတိယရရှိတဲ့သူကတော့သုံးပါပါရရှိတဲ့သူကတော့အမှန်တမှန်ပါမရဘူးဟုတ်ပါဘူးအာဇီလိုနောက်ဆုံးမှာအမှန်အများဆုံးရရှိတဲ့သူကတော့ MDYFR ဖြစ်လာမှာပဲဖြစ်ပါရဲ့အဲ့တော့ဒီပြိုင်ပွဲလေးကိုပရိသတ်တွေလုံးလုံးစောင့်ကြည့်ဖို့တည်နေနော်လုံးဝစိတ်ဝင်စားစရာကြံသေးတယ်နောက်တစ်ချက်ကကြတော့ဒီပြိုင်ပွဲမှာရှုံးတဲ့သူစောစောကပြောတယ်ဇီရိုမကွဲတဲ့သူဘဲဥမကွဲတဲ့သူမိတ်ဆွေတို့ပေးတဲ့ကွန်မန့်အတိုင်းလိုက်လို့ရပါလိုက်လို့ရမှာကဲပါကျွန်တော်တွေကနိုင်တဲ့သူအားပြိသက်တွေကွန်မန့်ရေးပြီးတော့ပေါ့နော်ဒါလုတ်ပြကိုင်းတဲ့ဟာလေးတွေကိုမဲနိုင်ရွေးချယ်ပြီးတော့ပြစ်ဒဏ်အနေနဲ့ရှုံးတဲ့သူကလုတ်ပေးရမှာပဲဖြစ်ပါတယ်သူတို့လုတ်နိုင်မဲ့ဟာလေးရေးနော်ဒီဇီရိုကွန်မန့်လေးတွေကိုတော့ဝင်ရောက်ရေးသားနိုင်မှာပဲဖြစ်ပါတယ်เนาะဟုတ်ပါတယ်ဗျာဒီ program လေးကိုတော့အပတ်စဉ်စနေနေ့ည9:00နာရီမှာ Manly FM ရဲ့ page မှာတင်ပေးတော့မှာဖြစ်တဲ့အတွက်ကြောင့်မလို့ Manly FM ကိုကြည့်ရှုကြရတဲ့အမားကပရိသတ်တွေအားလုံးပဲမေးစွေအားလုံးပဲအားလုံးပဲနောက်ပိုင်းမှာဆက်သွယ်ဆောင်ကြပါစနေနေ့တိုင်းမှာဆောင်ကြအောင်အားပေးဖို့အတွက်ဖိတ်ခေါ်ပါတယ် MDYFM ကျွန်တော်ကာလာတွေကနားထောင်ကြရတယ်မန္တလေး FM မှာအခုအချိန်မှာ10နှစ်ပြည့်ပြီဖြစ်တဲ့အတွက်အများကြီးဝမ်းသာပါတယ်နောက်ထပ်လည်Mandalay FM, Mandalay FM, boom, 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 10 year anniversary, boom. Mandalay FM Radio ကိုဖန်ယူနာစင်မှာ Mandalay FM ရဲ့ 87.9 MHz ကနေကြိုဆိုပါရစေ။ဘာလို့ယူသွားခင်ဗျာယူသွားခင်ဗျာအကုန်လုံးတကယ်ကိုတထိတ်ထိတ်နဲ့ဟာ Radio ကပဲအားထားပြီးတော့နားထောင်ခဲ့ရတယ် Live တင်းနေပေါ့နော်ဘယ်လောက်မြန်လဲဆိုကျွန်တော် handband ဒီရာရာကိုခဏနေ Mandalay FM မှာ interview တော့ TV program တွေကြည့်ကြည့်မကြည့်ချိန်လုံး Radio ဖွင့်တာနေရင်မြန်ကုန်ပဲတွေ့ဆုံနေတူတူခီးသွားတဲ့လူကိုသတိရတယ် Mandalay FM ကို Radio ပရိသတ်တွေကနှစ်သက်သဘောကျစွာနားဆင်လည်ပါရှင် Mandalay FM 70ဆက်လက်တင်နေပါရဲ့ရှင်။ Manly FM 10 နှစ်။ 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 Manly FM 10 နှစ်ပြည့်မှဒီနောက်နှစ်ပေါင်းများစွာအထိပရိသတ်တွေနဲ့အတူတူရှိနေမှာပါရှင်။ဆမ
မှာဆက်လက်တင်လို့နေပါရဲ့ရှင်။မန်လေး FM 10နှစ်။မန်လေး FM 10နှစ်။မန်လေး FM 10နှစ်။မလေးဖန်10နှစ်မလေးဖန်10နှစ်မလေးဖန်10နှစ်ပြည့်မှဒီနောက်နှစ်ပေါင်းများစွာအထိပရိသတ်တွေနဲ့အတူတူရှိနေမှာပါရှင် 87.9 Mandalay FM Radio မန်လေးဖန်ပေါ့နော်မန်လေးဖန်မှာဒီတိုင်းကိုအကျိုးပြုနေတဲ့မန်လေးဖန်မန်လေးဖန်အခုမန်လေးဖန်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 ဆယ်နှစ်မြောင်းအမြဲတည်းစီပြတာမန်လေးဖန်ဆမြန်မာမြေမော်နီအင်စတာကနေပရိသတ်တွေအလုံးကိုကြိုဆိုပါရရှင်။အခုစန္ဒီယာရဲ့ဓာတ်ရိုက်ထုံးလေးတင်ဆက်မှုကနေပြီးတော့အင်တာဗျူးလေးမင်းမြတ်နေတာကတော့မင်းသားကျော်ကိုဟင်းဝင်းရံပဲဖြစ်ပါတယ်။အကိုရင်ခုနကတော့ဝိညာဉ်စိမ့်နဲ့ပတ်သက်တဲ့အကြောင်းအရာလေးမင်းမြန်းခဲ့တယ်ပေါ့နော်အကို။အကိုလည်းဖြစ်ရတော်တော်လေးမောသွားပုံရတယ်နော်။မောပါဘူးဗျာ။ဟုတ်။အကိုဝေးလာတာလားဘယ်ကလာတာလဲ။အဲကျွန်တော်တက္ကသိုလ်ဟိတ်တာလမ်းတစ်က။ဩအဲ့ကားရရန်ပိတ်ရန်ပိတ်တာနော်ဟုတ်တယ်ရန်ပိတ်ဟုတ်အခုဒီနေ့ရောရှူတင်နေရှိသေးလားဒီနေ့ရှူတင်ထားတယ်ဗျဟုတ်လားဒါဆိုရင်ဒီရက်ပိုင်းရောပါရိုက်ဖြစ်နေရလဲအဲဒီရက်ပိုင်းကတော့ကျွန်တော်ကဟိုဥစားပေါ့အဖို့သူရှူတင်နေပြီပဲကျွန်တော်ရိုက်ဖြစ်နေပါတယ်ဟုတ်ကဲ့ပါဟိုနေ့ကလည်းစိုးပြေးနဲ့တွေ့လိုက်တယ်အကိုဘယ်ရက်အတွက်ရိုက်တာလဲအဲ့အရကကျွန်တော်တို့ဥစားပေါ့ပြက်ကတိန်ပေါ့ဟုတ်ကဲ့ကယ်လန်ဒါတော့ကိုရိုက်တာပါဗျအော်ဟုတ်ကဲ့ပါရှင်အဲ့တော့အကိုရေစနေရတက်ဆက်တဲ့မင်းနဲ့ပေါ့နော်အကိုနဲ့ဆိုပြေးနေရကြတော့လေဒီရုပ်ရှင်ကားတွေဗီဒီယိုကားတွေမှာဒါလိုက်ဖက်ကြရဲဟိုလိုက်ဖက်တဲ့ဟိုဘယ်လိုပြောရမလဲတေးဥဆောင်မှုတွေလည်းလိုက်ဖက်ကြရဲပေါ့နော်အဲ့တော့ပရိသတ်တွေကအကိုတို့နှစ်ယောက်ကိုပဲအမြဲမြင်နေကြဆိုလေတခြားမင်းသမီးတွေပိုင်းနဲ့တေးဥဆောင်ရောအားပေးကြရဲလားတို့အဲအားပေးပါလေဗျဟုတ်အားပေးကြပါလေဟုတ်ဟုတ်ကဲ့ပါအဲ့တော့မောင်နှမနှစ်ယောက်ကလည်းအမြဲအတွဲညီညီနေဆိုတော့လေတော်တော်လေးလဲဒါတယောက်ဖလိုတယောက်နားလဲနေပြီလို့ထင်တယ်နော်အကိုဟုတ်ကဲ့ဟုတ်ပါလေဟိုဆိုပြီးနေရကျွန်တော်ကအရှိမာတဲ့ရလဲဟိုရုပ်ရှင်ကရုပ်ရှင်ကကြီးလဲရိုက်ဖြစ်တယ်ဟုတ်တယ်ဗီဒီယိုလည်းတော်တော်များသူနဲ့စုံဘူးတဲ့အခါကျတော့ဘယ်လိုပြောရမလဲအပေးယူလေးကအဆင်ပြေတယ်ပေါ့နော်အဲ့လိုတော့ရှိပါတယ်ဒါပေမဲ့ပရိသတ်တွေကတော့ဟိုဆိုပြီးနေဆိုလေအားပေးကြပါတယ်တခြားဒီအမှုပညာရှင်တွေနဲ့တွဲရလို့ရှိရင်လည်းသူတို့အားပေးကြတာပါပဲဟုတ်ကဲ့ပါအဲ့တော့ကိုငယ်ဆိုပြီးတော့ချက်စနိုးနဲ့ခေါ်ကြရဲပေါ့နော်ဒီအမှုပညာလောကသူတွေကလည်းကိုသားငယ်ကိုငယ်ဆိုပြီးခေါ်ကြရဲပြီးတော့သူတို့အနေနဲ့လည်းကိုဟင်းဝင်းရံကဒီအမှုပညာလောကမှာဘယ်လိုလူမျိုးဆိုပြီးတော့လဲကိုဝေဖန်ကြလဲတကယ်ချင်းနေရအဲဘယ်လိုဝေဖန်ကြလဲဆိုတော့အခုတော့ break တရားလေးအင်းနဲ့အကိုတဲ့နည်းနည်းလေးပိုတည်ငြိမ်သွားသလိုပဲတဲ့သူတို့ comment နေထားတယ် live လေးကြည့်ပြီးတော့အဲ့အဲ့တော့ထင်လို့ဖြစ်ပါလိမ့်မယ်ထင်လို့ဖြစ်ပါလိမ့်မယ်ဟုတ်အဲ့ဆိုရင်ကိုမတည်ငြိမ်သေးဘူးပေါ့မတည်ငြိမ်သေးပါဘူးဘယ်လိုပြောရမလဲတည်ငြိမ်ဖို့အတွက်ကိုစ조사နေတော့မှာပဲဟုတ်ဟုတ်ဘာလို့ကျွန်တော်လဲဟိုလူငယ်တည်းကလူငယ်တယောက်ပဲဖြစ်နေတဲ့အခါကျတော့အသက်အရွယ်အားဖြင့်လည်းအရင်ကြီးတဲ့ထဲမှာမပါသေးဘူးလေဆိုတော့တိတ်ပြီးတော့လည်းတည်ငြိမ်တဲ့ထဲမှာတော့မပါတော့သေးဘူးထင်ပါတယ်ဒါပေမဲ့တည်ငြိမ်အောင်တော့ကျွန်တော်စ조사နေပါလိမ့်ကဟုတ်ဟုတ်ကဲ့ပါအဲ့တော့ခုနကလည်းပြောတယ်ဒီရုပ်ရှင်နေရိုက်တယ်ပေါ့နော်အမှုပညာလုပ်တွေလုပ်တယ်ကိုရန်ကလည်းအိမ်မှာဒါဗီဒီယိုထုတ်လို့ရေးလဲရှိရဲဆိုတော့ရုပ်ရှင်ထုတ်လို့ရေးလဲရှိရဲဆိုတော့ပေါ့နော်အဲပြီးတော့အပြင်စီးပွားရေးတွေလည်းလုပ်ဖို့ပြင်ဆင်နေရဲဆိုတော့ဒီချောင်းလေးလည်းပြောပြပေးပါလားရှင်အပြင်စီးပွားရေးအနေနဲ့ကတော့ဟိုကျွန်တော်ကတော့ဟိုကျွန်တော်ရဲ့မိဘရဲ့ဘယ်လိုပြောရမလဲအလုပ်ကိစ္စတွေလုပ်ငန်းတွေကိုပဲကျွန်တော်နိုင်တဲ့လောက်ပေါ့နော်အော်ဘာပြီးတော့ကုညီပေးပြတဲ့သဘောလောက်ပါပဲ။ဟိုဒီလောက်ပါပဲ။ဆိုတော့ဟိုအဓိကကတော့ကျွန်တော်လှုပ်ဖြစ်နေတာကတော့ကျွန်တော်အမှုပညာနဲ့ပတ်သက်ပြီးတော့ပဲလောလောဆယ်မှာတော့ကျွန်တော်ပို့ပြီးလှုပ်ဖြစ်နေပါလား။ဟုတ်။အဲဆိုရင်အမှုပညာလောကရဲ့ဟိုစာဝင်ခေတုံးကဟင်းဝင်ရံနဲ့အခုဟင်းဝင်ရံဘာကြီးကွာခြားသွားပြီလဲ။ကိုယ့်ကိုသုံးသက်ချက်လေးပေါ့။အဲပို့ချောလာရင်လို့တော့မပြောနဲ့တော့။ပို့တော့ချောလာပါဘူးကွာ။ကျေးဇူးတင်ပါတယ်နော်။ဟုတ်ကဲ့။ဟုတ်။ဘာကွာခြားသွားလဲဆိုတော့အော်အရင်ရက်ဆက်လို့ရှိရင်တော့အမှုပညာနဲ့ပတ်သက်ပြီးတော့တချို့ကိစ္စလေးတချို့အကြောင်းအရာလေးနည်းနည်းပိုသိလာတယ်ပေါ့နော်။အော်ပြီးတော့အရင်ရက်ဆက်လို့ရှိရင်လည်းအသက်အရွယ်အရာရောဖြတ်တန်းလာတဲ့ဒီအမှုပညာအတွေ့အကြုံအရာရောဟိုဟိုအထိုက်လျောက်တော့ကျွန်တော်ဟိုနားလည်လာတဲ့သဘောတော့ရှိပါတယ်။ဒါပေမဲ့ကျွန်တော်အများကြီးလေ့လာအောင်ပါပါ။ကျွန်တော်အများကြီးဟိုဟိုကျွန်တော်မှလည်းလိုအပ်ချက်တွေအများကြီးရှိပါသေးတယ်။ကျွန်တော်အများကြီးလေ့လာအောင်ပါပါဗျ။ဟုတ်ကဲ့ပါအကိုအဲ့တော့အကိုကြီးအကိုကိုရိုင်းကဒီမင်းသားအနေနဲ့လဲ
နှစ်ပညာလှူရှာမှုတွေပြုလုပ်တယ်လို့အခု director တွေလုပ်နေရဲဆိုပြီးတော့လည်းလုံးငယ်တနည်းနည်းလောက်ကတင်းလေးကြားလိုက်သေးရဲ့ကိုနော်အဲ့တော့အဲ့ရုပ်ရှင်ကားနဲ့ပတ်သက်ပြီးတော့လည်းပြောပြပေးပါအောင်အခုနည်းနည်းလေးညင်နေရဲပြီးသွားပြီလားဘယ်တော့ယုံတင်မလဲဘာတွေထပ်လုပ်ထားလဲပေါ့နော်ဟုတ်ကဲ့ဟုတ်အဲ့ဒီကားကအားလုံးပြီးသွားပါပြီ edit ပေါ့နော် edit အားလုံးပြီးသွားပြီအခုကျွန်တော်တို့ဒီ post production ဘိုင်းကိုလုပ်နေပါတယ်ဆိုအမဒီဟို diving နေပါမယ် sound design နေပါမယ်ပေါ့နော်အဲ့ဒါအဲ့ဒါလေးအကုန်လုံးပြီးတော့အဲ့ဒါလေးကိုအခုလုပ်နေပါပြီ edit ကတော့လုံးဝအချောသက်ပြီးသွားတာသိမကြသေးဘူးဗျဟုတ်ကဲ့ဆိုတော့အခုတော့ဒီ post production ဘက်ကိုလုပ်နေပါတယ်ဆိုတော့အဲ့ဒါလေးအားလုံးပြီးသွားလို့ရှိရင်တော့ project ကိုကျွန်တော်အိတ်ကကိုယုံတင်မှုအတွက်ကိုပြည်သက်တီကြည့်ရှုဖို့အတွက်ကိုကျွန်တော်စ조사တောင်းပါပါမာယာကကျိုးเนาะကိုနာမည်ရလေအဲ့တော့ဒီထဲမှာပါဝင်ထားတဲ့တရုတ်ဆောင်တွေရဲ့ပြီးတော့ဇလန်းပုံစံလေးကအကိုဟိုနည်းနည်းလေးများအစလေးပြောပြလို့ရမလားပြီးတော့အကိုဂရန်လည်းဒါရိုက်တာလုပ်ထားရဲဆိုတော့ဒီထဲကအကြောင်းလေးပေါ့အဲပါဝင်တဲ့တရုတ်ဆောင်တွေကတော့အဲ့ဒီကထဲမှာဟိုကိုဇေရဲ့ထပ်ပါတယ်ပြီးတော့ဟိုဂျဇနာဘူးပါတယ်အန်နီမေတန်တန်နုပဲအန်နီမီတင်စာဘူးပါတယ်ပြီးတော့တခြားသီးဆောင်လေးတော်တော်များများလည်းပါဝင်ပြီးတော့အားဖြည့်ထားကြပါတယ်။ဇက်လန်ပုံစံကရိုမန့်စ်ပါပဲ။ရိုမန့်စ်ပုံစံလေးလုပ်ထားတာပါဟုတ်။ဇက်လန်ဇညုံကအကူဘယ်သူများလဲ။အဲဇက်ညုံကကိုမိုးဇက်ဝိုင်ပါ။ဇက်လန်ကတော့ကျွန်တော်ကိုယ်တိုင်ပဲစဉ်းစားထားတဲ့ဇက်လန်ပေါ့ဟုတ်။ဝါ။အခုဒါဆိုရင်ဟိုမင်းသားလုံးနေရာနဲ့ငါဒါရိုက်တာလုံးမယ်ဆိုပြီးတော့အတွေ့အလေးတွေကမင်းသားစဖြစ်ကြတဲ့အများရှိခဲ့တာလား။အဲအဲ့လိုမျိုးတော့မရှိဘူးဗျ။ဘယ်လိုပြောရမလဲဒီအနုပညာအလုပ်ကိုလုပ်နေနေမှဒီ driving ban ကိုပေါ့နော်ဒီ creation ban ကိုလည်းကျွန်တော်စိတ်ဝင်စားလာတယ်ကျွန်တော်စူးစမ်းကြည့်ချင်လာတယ်ဆိုတော့အဲ့အဲ့အတွက်ကြောင့်ကျွန်တော်လုပ်ဖြစ်တာပါအစိုးရတဲ့တော့ကျွန်တော် drive ဟို driver ပါလုပ်မယ်ဆိုရည်ရွယ်ချက်ဟိုစိတ်ကူးတော့မရှိပါဘူးဒါဆိုရင်အကူကဒီလိုမျိုးဒီမင်းသားလုပ်တဲ့အချိန်မှာကိုကိုရိုင် editing နေကျင်တယ်ကိုကိုရိုင်စူးစမ်းရပေါ့နော်ကိုယ့် talent နဲ့လည်းဆိုင်တာပေါ့ပြီး director လုပ်မယ်ဆိုတဲ့အချိန်မှာအကူလေးလာစီးပူးတဲ့ဆရာတွေကဘယ်သူတွေများဖြစ်မလဲကိုဘသူတွေကိုများအတူယူလေးလာပြလဲရှင့်ကျွန်တော်လေးလာပါတယ်လေးလာတယ်အကုန်လုံးကိုကျွန်တော်လေးလာပါတယ်ဟိုနိုင်ငံခြားကားတွေလည်းကြည့်ရဟိုမြန်မာကားတွေလည်းကျွန်တော်ကြည့်ရပြီးတော့ဟိုအရှိမလဲကျွန်တော်ရိုက်ခဲ့တဲ့ဟိုဗီဒီယိုကားတွေရွေးရှင်ကားတွေရောအထိုက်လျောက်လေးများအသိတဲ့လောက်များနေပါပြီအဲ့တော့ကြောင့်အမှလည်းကျွန်တော်ဟိုအတွေ့အကြုံတွေကျွန်တော်ရတယ်ပေါ့နော်အတွေ့အကြုံရတဲ့အပေါ်မှာကျွန်တော်ဒါလည်းယူလဲကျွန်တော်လေးလာဖြစ်တယ်အဲ့ဒါတွေအားလုံးဟိုပေါင်းပြီးတော့မှကိုလှုပ်ချင်တဲ့အပိုင်းလေးတွေပါဟိုဖြစ်ဆက်ပြီးတော့လှုပ်တဲ့သဘောပါပဲအဲ့တော့ဟိုအားလုံးကိုတော့ကျွန်တော်လေ့လာဖြစ်ပါတယ်ခဟုတ် edit တွေလည်းကိုယ်တိုင်ထိုင်နေရတွေ့ရနော်အကိုတော်တော်လေးတော့ပြင်ပန်းနေပုံရတယ်အဲနည်းနည်းပါနည်းနည်းပါဟုတ်ကဲ့ဟုတ်ကဲ့ပါဒါဆိုရင်အကိုကလေအဲ့ဒီပြောမယ်ဆိုရင်နောက်ပိုင်းတဖြည်းဖြည်းနဲ့ဒါရုပ်ရှင်တွေရိုက်မယ်မင်းသားလုံးမဲ့ target ထက် director ပဲလှုပ်တော့မှာမျိုးလားအဲအဲ့လိုတော့မဟုတ်ဗျဟိုကျွန်တော်တော့ဒီတရုတ်ဆောင်ဘိုင်းကတော့ကျွန်တော်ကဥစားပြီးပြီးတော့လှုပ်ဖြစ်သွားမှာပါဒါလေကျွန်တော်ကြိုက်တဲ့ဇလံမျိုးကျွန်တော်ရိုက်ချင်တဲ့ဇလံမျိုးရှိတယ်ဆိုလို့ရှိရင်တော့ကျွန်တော်ဒရိုက်တာအနေနဲ့တော့ကျွန်တော်ဆက်ပြီးတော့ရိုက်ဖြစ်သွားအောင်ပါဟုတ်ဟုတ်ကဲ့ပါဒါဆိုရင်အကိုရေအခုကတော့အကိုရဲ့ဒါဒရိုက်တာလောက်ထားတဲ့ဒီရုပ်ရှင်ကားလေးအကြောင်းပေါ့နော်ဇရဲထက်နဲ့ဆိုတော့အကိုအဲ့မှာကိုဇရဲထက်ကလည်းအမျိုးသမီးကာရက်တာနဲ့လားလို့တွေ့လိုက်တယ်နော်ဟုတ်ပါတယ်ဗျဟုတ်ဟုတ်အကိုဖန်တီးထားတဲ့ဇလံလေးပေါ့ပေါ့နော်စိတ်ဝင်စားဖို့ကောင်းပါတယ်အဲ့တော့အားလုံးစပယ်ရှယ်အက်ဒစ်တွေလုပ်ပြီးသွားပြီအားလုံးလည်း post production ဘိုင်းနေပြီးသွားပြီဆိုလို့ရှိရင်တော့ဒါရုံမှာစောင့်ကြည့်ပြီးအားပေးရမှာပေါ့နော်ဟုတ်ကဲ့ပါဗျဟုတ်ဟုတ်ကဲ့ပါဒါဆိုရင်အကိုရေနောက်ထပ်တစ်ပိုင်းစားလို့ရှိရင်တော့အကိုရဲ့လက်တလောအဲဒါ fashion အကြောင်းလေးတွေပြီးတော့အကိုမိသားစုအကြောင်းလေးတွေနဲ့လက်ရှိအနုပညာအကြောင်းလေးတွေဆက်ပြီးမေးမြန်းဝင်ပြပါနော်ဟုတ်ကဲ့ပါဗျာဟုတ်ကြပါကိုချောလေဖိုးနေကြတော့ကနေပြီးတော့ program လေးအတူတူမိတ်ဆက်ပေးသွားပါမယ် program လေးက .mdyfo ဒီ program မှာကျွန်တော်ဒီလိုနှစ်ယောက်ကိုဘယ်လိုပြင်းမလဲသူတို့နှစ်ယောက်နဲ့အတူကျွန်တော်တို့သုံးယောက်ဘယ်လိုမျိုးပြိုင်ဆိုင်မလဲဆိုတော့မိတ်ဆွေတို့စောင့်ကြည့်တယ်နော်ကဲဟုတ်ပါပြီ MDYFR ကဘယ်သူဖြစ်လာမလဲဆိုတော့စိတ်ဝင်စားဖို့ကောင်းနေပြီနော်ဒီတစ်ပတ်မှာပထမရရှိတဲ့သူကတော့ငါမယ်ရရှိမှာဖြစ်ပြီးတော့ဒုတိယရရှိတဲ့သူကတော့သုံးမှာပါရရှိတဲ့သူကတော့အမှတ်တမန်ပါမရဘူးဟုတ်ပါဘူးအဲဒီလိုနောက်ဆုံးမှာအမှတ်အများဆုံးရရှိတဲ့သူကတော့ MDYFR ဖြစ်လာမှာပဲဖြစ်ပါရဲ့အဲ့တော့ဒီပြိုင်ပွဲလေးကိုပရိသတ်တွေလုံးလုံးစောင့်ကြည့်ဖို့တည်နေနော်လုံးဝစိတ်ဝင်စားစရာကြံသေးတယ်နောက်တစ်ချက်ကကြတော့ဒီပြိုင်ပွဲမှာရှုံးတဲ့သူစောစောကပြောတယ်0မကွဲတဲ့သူဘဲဥမကွဲတဲ့သူမိတ်ဆွေတို့ပေးတဲ့ comment အတိုင်းလိုက်လို့ရမှာလိုက်လို့ရမှာကဲပါကျွန်တော်တို့ရနိုင်တဲ့သူအားပရိသတ်တွေ comment ရေးပြီးတော့ပေါ့နော်ဒါလုတ်ပြခိုင်းတဲ့ဟာလေးတွေကိုမဲနိုင်ရွေးချယ်ပြီးတော့ပြစ်ဒဏ်နေတဲ့ရှုံးတဲ့သူကလုတ်ပေးရမှာပဲဖြစ်ပါတယ်တို့လုံးနိုင်မဲ့ဟာလေးရေးနော်ဒီလိုပဲအောက်မှာဒါပရိသတ်
ဲ့ comment လေးတွေကိုတော့ဝင်ရောက်ရေးသားနိုင်မှာပဲဖြစ်ပါတယ်เนาะဟုတ်ပါတယ်ဗျာဒီ program လေးကိုတော့ about since စနေနေ့ည9:00နာရီမှာ Manly FM ရဲ့ page မှာတင်ပြတော့မှာဖြစ်တဲ့အတွက်ကြောင့်မလို့ Manly FM ကိုကြည့်ရှုကြတဲ့အမားကပရိသတ်တွေအားလုံးပဲမိတ်ဆွေတွေအားလုံးပဲအားလုံးပဲနောက်ပတ်မှာဆက်သွယ်ဆောင်ကြပါစနေနေ့တိုင်းမှာဆောင်မြောအားပေးဖို့အတွက်ဖိတ်ခေါ်ပါတယ် everyone ever Mandalay FM Radio. Mandalay FM, no? Mandalay FM. You guys want to tune in Mandalay FM? Mandalay FM. Aku Mandalay FM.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  Say it. program လေးအတတခုမိတ်ဆက်ပေးသွားပါမယ် program လေးက .mdyf ဒီ program မှာကျွန်တော်ဒီလိုနှစ်ယောက်ကိုဘယ်လိုပြင်းမလဲသူတို့နှစ်ယောက်နဲ့အတူကျွန်တော်တို့သုံးယောက်ဘယ်လိုမျိုးပြိုင်ဆိုင်မလဲဆိုတာမိတ်ဆွေတို့စောင့်ကြည့်တယ်နော်ကဲဟုတ်ပါပြီ MDYF ကဘယ်သူဖြစ်လာမလဲဆိုတော့စိတ်ဝင်စားဖို့ကောင်းနေပြီနော်ဒီတစ်ပတ်မှာပထမရရှိတဲ့သူကတော့ငါမဲရရှိမှာဖြစ်ပြီးတော့ဒုတိယရရှိတဲ့သူကတော့သုံးပါပါရရှိတဲ့သူကတော့အမှတ်တမန်ပါမရဘူးဟုတ်ပါဘူးအဇီလိုနောက်ဆုံးမှာအမှတ်အများဆုံးရရှိတဲ့သူကတော့ MDYF ဖြစ်လာမှာပဲဖြစ်ပါတယ်အဲ့တော့ဒီပြိုင်ပွဲလေးကိုပရိသတ်တွေလုံးလုံးစောင့်ကြည့်ဖို့တင်တယ်နော်လုံးဝစိတ်ဝင်စားစရာကြံသေးတယ်နောက်တစ်ချက်ကကြတော့ဒီပြိုင်ပွဲမှာရှုံးတဲ့သူစောစောကပြောတယ်0မကွဲတဲ့သူဘဲဥမကွဲတဲ့သူမိတ်ဆွေတို့ပေးတဲ့ comment အတိုင်းလိုက်လို့ရမှာလိုက်လို့ရမှာကဲပါကျွန်တော်တို့ကနိုင်တဲ့သူအားပရိသတ်တွေ comment ရေးပြီးတော့ပေါ့နော်ဒါလုတ်ပြခိုင်းတဲ့ဟာလေးတွေကိုမဲနိုင်ရွေးချယ်ပြီးတော့ပြစ်ဒဏ်နေတဲ့ရှုံးတဲ့သူကလုတ်ပေးရမှာပဲဖြစ်ပါတယ်သူတို့လုတ်နိုင်မဲ့ဟာလေးရေးနော်ဒီလိုအောက်မှာဒါပရိသတ်တွေနဲ့ comment လေးတွေကိုတော့ဝင်ရောက်ရေးသားနိုင်မှာပဲဖြစ်ပါတယ်နော်ဟုတ်ပါတယ်ဗျာဒီ program လေးကိုတော့ about since စနေနေ့ည9:00နာရီမှာ Manly FM ရဲ့ page မှာတင်ပြတော့မှာဖြစ်တဲ့အတွက်ကြောင့်မလို့ Manly FM ကိုကြည့်ရှုကြတဲ့အမားကပရိသတ်တွေအားလုံးပဲမိတ်ဆွေတွေအားလုံးပဲအားလုံးပဲနောက်ပတ်မှာဆက်သွယ်ဆောင်ကြပါဒီတိုင်းမှာစောင့်မြောအားပေးဖို့အတွက်ဖိတ်ခေါ်ပါတယ် everyone ever Mandalay FM Radio ကိုဖန်ယူနေစင်မှာ Mandalay FM ရဲ့ 87.9 MHz ကနေကြိုဆိုပါတယ်ဘာလို့ယူလိုက်ခင်ဗျာယူသွားခင်ဗျာအကောင်းတို့တကယ်ကိုတထိတ်ထိတ်နဲ့ဟာရေဒီယိုကပဲအားထားပြီးတော့နားထောင်ခဲ့ရတယ် live သတင်းတွေပေါ့နော်ဘယ်လောက်ညံလဲဆိုကျွန်တော် hand pan ကြည့်ရတာကိုခဏနေမန္တလေး FM မှာ interview တော့ TV program တွေကြည့်ကြည့်မကြည့်ချိန်လုံးရေဒီယိုဖွင့်လာနေရင်မြန်ပေါ်ပဲတွေ့ဆုံတဲ့အတူတူခီးသွားတဲ့လူကိုသတိရတယ်မန္တလေး FM ကို radio ပရိသတ်တွေကနှစ်သက်သဘောကျစွာနားဆင်လည်ပါရှင်မန္တလေး FM စနေနေ့အဲအကိုရေရေနာဝန်ဇလန်းတွဲလေးကိုသတိရသွားပြီထင်တယ်နော်အဲဟုတ်ပါနည်းနည်းပါဟုတ်ကဲ့ပါရှင်အဲ့တော့စန်းတီယာတို့ရဲ့မိမျက်မှုလေးတွေမှာအကိုလေးနန်းနဲ့ကကြိုက်ခဲ့ပြိသက်လည်းရှိတယ်အခုချိန်ထိအချစ်ဦးလို့ပြောထားရဲ့ပြိသက်တွေလည်းရှိတယ်အိုင်ရောပါတဲ့ခုနှစ်နှစ်လောက်ရှိပြီရဲ့နော်အဲ့တော့အစဉ်ဆက်အားပြီးတဲ့အနေနဲ့အရက်ကပြိသက်တွေအများကြီးရှိပါတယ်ပြီးတော့ကိုခင်းဝင်ရဲ့ style ကိုစန်းတီယာသတိထားမိတယ်ဟိုးအရင်မင်းသားစားဖြစ်ကလေးကသဘင် style ကဒီလိုပုံစံလေးပဲပြီးတော့အကိုဝင်လို့ရှင်အဲ့လိုမျိုးလေးဟိုကိုကေပုံစံနဲ့ပြောရမယ်ဆိုကိုရီးယားဆန်နဲ့ပေါ့နော်ဟုတ်ကိုရီးယားမင်းသားရဲ့ဝတ်တော်လို့လေအဲ့လိုပုံစံဆန်လို့ပါအဲ့လိုတော့မဟုတ်တော့ဘူးထင်ပါတယ်အဲ့တော့ဟိုအခုလေဒီနေဒီပါရဲ့ကိုရီးဇနီယာတို့အလေသွားတာမျိုးတွေပဲဖြစ်ဖြစ်အကိုစတိုင်နဲ့ပုံစံမျိုးတွေကောင်းလေးအများကြီးတွေ့ရတယ်ပေါ့နော်အဲ့တော့ကိုကဒီတရုပ်ဆောင်မှုအပြင်တခြားသောနေရာတွေမှာပါကိုချစ်ကြတဲ့ပြိသက်တွေကိုအလေးထားတဲ့အနေနဲ့အမတ်တရားစကားလေးတွေပြောပြပါအောင်နော်အကိုကျွန်တော်ကိုအခုလိုမျိုးအပိတရတော့ကျွန်တော်အနေနဲ့အတိုင်းမသိပဲကျွန်တော်ဝမ်းသာပါတယ်အဲ့တော့ကျွန်တော်လည်းဟိုဆက်ပြီးတော့ကျွန်တော်လေ့လာအောင်မှာလေ့လာပါအောင်မယ်ဆက်ပြီးလည်းကျွန်တော်စ조사ပါအောင်မယ်ဟိုအခုလိုအပိတဲ့အတွက်ကြောင့်လည်းကျွန်တော်အနေနဲ့အထူးပဲကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဗျာဟုတ်ကဲ့ပါအကိုအဲ့တော့ဟိုတရက်ကလည်းအကိုရဲ့ Facebook မှာတွေ့လိုက်တဲ့သဘင်လို့ပြောရမလဲသဘင်ဒီဖို့ဖိုင်ရနဲ့ဟိုရိုက်ထားတဲ့ပုံတဘောပေါ့နော်အဲ့ဒါဘယ်ကားများရိုက်ထားလဲအကိုအဲအဲ့ဒါကစတရိုက်တာဘယ်လည်းမလို့စားနေရတမင်စားနေ
အဲ့ဒါကဟုတ်တာအိတ်ကားကကားနံပါတ်ကဥယျာဉ်မှုတယောက်ရဲ့ညံ့နေစာပေါ့နော်ကားနံပါတ်ကအိတ်ကားကတော့ဗီဒီယိုကားပါပဲဒရိုက်တာကတော့ကိုအောင်ချမ်းလူပေါ့နော်ဟုတ်ကဲ့ရှင့်အိတ်ကားမှာကျွန်တော်ရဲ့ဂရိုင်ဒါကကျွန်တော်ចောင်းဆရာပေါ့ဩသဖြင့်အရှိန်နဲ့ဆိုတာကဒီနောက်ဆုံးမှာလုံးဝဟို depression ဖြစ်ပြီးတော့မှာအဲ့လိုသဖြင့်ရှည်ကြီးနဲ့အဲ့လိုဖြစ်သွားတဲ့ပုံစံမျိုးပေါ့ဟုတ်ဟုတ်ဟုတ်ကဲ့ပါဘာရင်စားနေလဲမသိဘူးရှည်ကြီးနေဟုတ်ကဲ့ပါကောအဲ့တော့ဟိုဒါကတော့မထွက်သေးဘူးထင်တယ်နော်ဟုတ်ကဲ့မထွက်သေးဘူးအဲ့တော့နောက်ထပ်လေဟိုအကိုထောင်ဝါထွက်ပြီးနောက်တနေ့ဆိုလားဒီကားကိုလည်းပရိသတ်တွေတော်တော်လေး comment လေးရေးထားတွေ့လိုက်တော့လေးအကိုဒီစကားကကြတော့ဗီဒီယိုကားပဲလားဟုတ်ပါတယ်အဲ့ကလည်းဗီဒီယိုကားပါပဲဟုတ်ဒါဆိုရင်ဗီဒီယိုကားဟိုထွက်ရှိမှုနှုန်းလေးတွေကခုနောက်ပိုင်းကျတော့ဒီဗီဒီယိုခစ်ပြက်ပြီးဘာကြီးလဲပြောလာကြရဲဆိုတော့လေအကိုအဲဒီပေါ်လေးလည်းအကိုရဲ့အမြင်လေးသုံးသပ်ပြပါအောင်နော်အဲဗီဒီယိုဈေးဘက်ကတော့ဟုတ်ပါတယ်အရင်အထက်စားလို့ရှိရင်တော့တော်တော်လေးတော့ယိုယွင်းသွားတယ်ပေါ့နော်ဒါပေမဲ့အခုနောက်ပိုင်းကျွန်တော်တို့ပြန်ကြားတာတော့ဗီဒီယိုဈေးကဟိုအရှိမအရှိရဟိုတော်တော်ပြည့်ယွင်းခဲ့တဲ့အခြေအနေထက်ကိုနည်းနည်းလေးပို့ပြီးတော့ပြန်ပြီးတော့ဥမောလာနိုင်မယ်ဆိုတဲ့တည်င်းမျိုးတွေပြန်ပြီးတော့ကြားနေရပါတယ်ပေါ့ကြားနေရပါတယ်အဲ့တော့အဲ့ဒါကတော့ဟုတ်မဟုတ်နဲ့တကယ်ဖြစ်လာမှဖြစ်လာဆိုတော့ကျွန်တော်တို့ကဒါနည်းနည်းတော့စောင့်ကြည့်ကြမှာပေါ့နော်ဟုတ်ဟုတ်ကဲ့ပါရှင်အဲ့တော့အကိုရေဒီအကြောင်းအရာလေးစုံလင်မေးမြန်းတဲ့အထက်မှာမှဒါပရိသတ်ကတော့အားပေးခဲ့တဲ့သူတို့အားပေးနေရလက်တလုံးလေးအားပေးနေရဆိုတဲ့အကြောင်းလေးအများကြီးပြီးအကိုရိုက်ခဲ့တဲ့ဗီဒီယိုကားလည်းမနေဘူးလေဆိုပြနေကားလေးဆိုလည်းအများကြီးပဲပေါ့နော်အတွင်းညီလေးနဲ့တယောက်ဆောင်ထားတဲ့အကြောင်းလေးတွေဒီ comment တွေတော့များပါတယ်အဲ့တော့တောင်စင်းမြတ်တစ်ခုချင်းစီကိုတော့ mention လုပ်ပြီးတော့မဖို့ပြရတော့ဘူးပေါ့နော်နောက်ထပ်ဆိုလို့ရှင်အကို bright eye အရင်လောက်တာတွေ့ရတယ်ဒါတရားပွဲတွေမှာဆိုလို့ရှင်လည်းကိုရမီသားဆိုတဲ့လှူဒန်းမှုတွေပြီးတော့ငွေကြေးဝင်ဟင်းဝင် bright eye အဖွဲ့ဆိုပြီးတော့နော်အဲ့ဒီအဖွဲ့လေးအကြောင်းလေးအကိုပြပြပေးပါအောင်အကိုချစ်တဲ့we left in a ဖွဲ့တာချင်တယ်ဟုတ်ပါတယ်ဗျအဲ့ဒီအဖွဲ့ကတော့မနိုင်ပြောလို့ရှိရင်ကျွန်တော်ဟိုချစ်ကြတယ်ခင်ကြတယ်အားပေးကြတယ်သူတွေရနေပြီးတော့ဒီအဖွဲ့လေးကိုဟိုဖွဲ့စည်းကြမယ်ပေါ့နော်ကျွန်တော်အရင်ဆုံးသူတို့ကဟိုခွင့်တောင်းပါတယ်သူတို့လှုပ်ချင်တယ်ပေါ့ရတယ်ကျွန်တော်လည်းလှုပ်ကြပါလို့အဲ့သူတို့လှုပ်ကြဒါပေမဲ့ဟိုကျွန်တော်ထင်တာတော့ဟိုအခုလိုမျိုးပေါ့နော်ဟိုတည်တည်ချာချာလေးကိုလုတ်ဖြစ်လိမ့်မယ်လို့ကျွန်တော်မထင်ခဲ့ဘူးဟုတ်ကဲ့ရှင့်အဲကျွန်တော်မွေးနေ့နေ့မှကျွန်တော်တည်တာဟိုတို့ကတကယ်ကိုဒါကြီးကိုဟိုစနစ်တကျနဲ့တို့တေချာလေးလှုပ်ထားပါလားဆိုတော့ကျွန်တော်တည်လိုက်ရတယ်တည်လိုက်ရတော့ကြောင့်စိတ်ထဲမှာလည်းတကယ်ကိုကျွန်တော်ကြည်နူးမိပါတယ်ကြည်နူးမိတယ်ဟိုအဲ့တော့ဟိုတို့ကျွန်တော်ဘုံမှာချစ်ခင်တာတွေကိုလည်းကျွန်တော်နေပြန်ပြီးအတိမတ်ပြုတ်ခြင်းတယ်အဲ့အတွက်လည်းကဲအဲ့ဒါဆိုလို့ရှိရင်တော့ဒီဖွဲ့လေးကိုကိုတိုင်းလည်းဒါတကယ်ကိုလေးလေးစစလေးနဲ့ဟိုဘယ်လိုပြောမလဲလုံးဝကိုဂယုတစိုက်နေပေါ့ဂယုစိုက်ပြီးတော့အကူကူတန်းလဲလုတ်ဖြစ်ပါမယ်လုတ်ပါမယ်ဆိုပြီးတော့မှဒီဖွဲ့ကိုလုံးဝဟိုဘယ်လိုပြောရမလဲဟိုတေချာလေးတေချာလေးတေချာလေးဟိုလုတ်ဖြစ်လာတယ်ပေါ့ဟုတ်ဖြစ်လာတယ်ဆိုတော့ဒါတော့အမှတ်တရပါပဲဒီဖွဲ့လေးကပြောချင်တာတော့ကျွန်တော်ကိုချစ်တဲ့ခင်တဲ့သူတွေအားလုံးစုပေါင်းပြီးတော့လုတ်ထားတဲ့အဖွဲ့လေးပါအခုလိုမျိုးဟိုချစ်ကြတဲ့ခင်ကြတဲ့အတွက်လည်းကျွန်တော်အနေနဲ့ရန်ကုန်ဝမ်းသာမိပါတယ်ဗျဟုတ်အဲ့တော့ရန်ကုန်ကလားနေရရောပါလားအကို we left တည်းထဲမှာရန်ကုန်ကလည်းပါပါတယ်နေရရလည်းပါကြပါတယ်ဗျဟုတ်အဲ့တော့အကိုကလားစင်လာတိုင်းအလူအနေနဲ့ပြုတ်လို့ဖြစ်တာမျိုးလားဒါမှမဟုတ်ဘယ်နှလားတစ်ချိန်သွားလူဖြစ်တာမျိုးဒီလိုကြီးအဲရှိလဲရှိအဲ့ဒါကတော့ကျွန်တော်တို့လောလောဆယ်မှာကျွန်တော်စဉ်းစားထားတာကတော့ဟိုတကယ်လူအပ်တဲ့နေရာတွေမှာသွားလူမယ်ပေါ့နော်တကယ်လူအပ်တဲ့နေရာတွေမှာဟိုသွားပြီးတော့လူကြမယ်လို့စဉ်းစားထားတယ်ဟိုတို့ပြောရမလားလာလင်းတင်းတင်းတယ်ပေါ့နော်ဘယ်လိုပြောရမလဲဟိုပေါ့ဟို3လတစ်ချိန်လို့2လတစ်ချိန်လို့အဲ့လိုတတ်မှတ်ထားတာမျိုးတော့မရှိဘူးတကယ်လူအပ်တဲ့အချိန်မှာတကယ်လူအပ်တဲ့နေရာတွေမှာသွားလူမယ်လို့စဉ်းစားထားပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဒါဆိုရင်အကိုရေစနစ်ကမေးတာလေးနည်းနည်းများသွားပြီ comment တခုတောင်တွေ့လိုက်တယ်အဲ့ဒါကြောင့်မင်းသားမလုပ်ချင်တာရဲ့အတင်းနေခွာမေးနေလို့ရပါတယ်ကြာဘာဖြစ်ပေါ့ပရိသတ်ကစနစ်ကတော့ဒါရန်တွေ့နေပြီအကိုပရိသတ်နော်ဒါအကို fan ရပါတယ်ဟုတ်မေးလို့ရပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီနေ့ရဲ့တွေ့ဆုံမှုလေးကနေပြီးတော့ဒါဝိညာဉ်စိမ့်နဲ့ပတ်သက်တဲ့အကြောင်းလေးရောအဲပြီးတော့အကိုရဲ့ဒါအမှုပညာအကြောင်းလေးလည်းမင်းမြန်ခဲ့ရပေါ့နော်အကိုအမှုပညာလောကတွေရောက်နေအခုဆိုလို့ရှိရင်ဒါဆယ်စုနှစ်တစုလောက်ဖြစ်နေပြီလားအချိန်ဘယ်လောက်ရှိသွားပြီလဲအကိုအဲကျွန်တော်အမှုပညာလောကထဲမှာဆိုရင်ကျွန်တော်12နှစ်ကျော်ပါပြီဟုတ်စနေနေ့ကြော်လာပြီเนาะအကိုအဲ့တော့ဒီနေသားကိုရောက်လာတဲ့အချိန်မှာအကိုအနေနဲ့ဒါရှေ့ဆက်ပြီးတော့ future plan လေးဘာတွေများပြင်ဆင်ထားလဲဒါ director ကြီးဆက်လုပ်သွားမယ်မာယာကာဂျိုးဆိုလို့ရှိရင်လည်းအခုဟို post production မိုင်းနေအောင်ရောက်နေပြီဆိုတော့နောက်ထပ်အစ်စ်အစ်စ်တော့ဇလန်းစဉ်းစားထားတာတွေ director လုပ်သွားမယ်အကြောင်းလေးရောရှိသေးလားရှင်ဟုတ်ကဲ့ရှိပါတယ်ကျွန်တော်နောက်ပိုင်းတွေကိုလည်းကျွန်တော်ကြိုက်တဲ့ဇလန်းမျိုးတွေဟိုကျွန်တော်ရိုက်ချင်တဲ့ဇလန်းမျိုးရှိလို့ရှိရင်တော့ကျွန်တော်ရိုက်သွားမှာပါကိုရော
ကိုယ်ဇလံဝကိုရိုက်ဖို့ရှိလားအဲအဲ့လိုတော့မရှိပါဘူးဗျာဟုတ်ဟုတ်ကဲ့ပါရှင်အဲ့တော့ကိုကြီးဒါအနေနဲ့ရက်ကအပိနေပြိတက်တွေအများကြီးလည်းရှိရဲဒီနေ့ကတော့အကိုရှူတင်လေးနားရဲ့အတွက်ပေါ့နော်ရှူတင်လေးလည်းနားထားရဲဆိုတော့စနေရရုပ်စီကိုအင်တာဗျူးလေးလာပြီးရဲကျေးဇူးအထူးတင်ပါတယ်ဟုတ်ကဲ့အဲ့တော့အကိုရဲ့ဒါလက်ရှိပေါ့နော်အနုပညာကျောင်းလေးလည်းပြောပြပြီးဆိုတော့ဒါပြိတက်တွေလည်းတော်လေးချိန်နေသွားပြီဟုတ်ကဲ့နော်အဲအကိုချက်တဲ့အနေနဲ့ရက်ကပြိတက်တွေကိုဒီနေ့အတွက်နှုတ်ဆက်ပေးပါအောင်အကိုနော်ဟုတ်ကဲ့ပါဟုတ်ကျွန်တော်ကိုအားပေးနေကြတဲ့ပြိတက်တွေကိုကျွန်တော်နေနဲ့သူပဲကြည့်သူပါလေလို့ပြောချင်ပါတယ်။ဟိုကျွန်တော်လည်းဟိုပြည်သက်တွေအားပြီးတဲ့အတွက်ကြောင့်ကျွန်တော်လည်းဆက်ပြီးတော့အမှုပညာနဲ့ပတ်သက်ပြီးကျွန်တော်ဆက်ပြီးလေ့လာပါအောင်မယ်။ကျွန်တော်ဆက်ပြီးစူးစမ်းပါအောင်မယ်ဗျာ။ပြီးတော့ပြည်သက်တွေအားလုံးလည်းအဆအဆအရာရာအဆင်ပြေချုံးမွေးကြပါစေလို့ကျွန်တော်ဆုတောင်းပေးချင်ပါတယ်။ဟုတ်